မင်္ဂလာပါခင်ဗျာ2018ခုနှစ်ဇူလိုင်လ9ရက်စနေနေ့မြန်မာပိုင်းတည်တင်းအစီအစဉ်ကိုအာနန်ရိုဟင်ဂျာတည်တင်းဌာနကနေစတင်ထုတ်လွှင့်နေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရတည်တင်းတွေတင်ပါမင်္ဂလာတဲ့ရှောက်ရိုဟင်ဂျာဒုက္ခစေတွေအတွေ့အာရှဖွံ့ဖြိုးရေးပင်ဒေါ်လာ10တရာခွင့်ရမည်တည်ရိုဟင်ဂျာဒုက္ခစေပြင်ကုန်ရေးကိုလာနဲ့မြန်မာသဘောတူညီချက်ခံခွဲမှုရှိနေခြင်းနိုင်ငံရဲ့တပင်းတပိုးမှာတော့ပါကစ္စတန်ဝန်ကြီးရှဟွန်းတောင်းတာဆယ်နှစ်ချမှတ်ခံရခြင်းတင်ဆက်တင်နေပါတယ်ခင်ဗျာမြန်မာနိုင်ငံကထွက်ပြေးလာတဲ့လူငယ်ဒုက္ခစေတွေတဲ့အခြေခံလူအချင်းနဲ့လုပ်ငန်းတွေကျူးကျော်အောင်လှုပ်ဆောင်ဖို့အတွက်ဘင်္ဂလားဒေ့အစိုးရကအမေရိကဒေါ်လာ300ကျွန်ဖို့အာရှဖွံ့ဖြိုးရေးပင်ADB ကဒီကနေ့သဘောတူအတည်ပြုလိုက်ပါတယ်ခင်ဗျာဒါဟာဖင်ပြူရဲလုံငန်းအခွင့်အရေးပထမထောက်ဝဲဖြီးပြီးအဲ့ဒီအခွင့်အရေးကြောင့်အဟာရရှုတဲ့မှု90ရောက်ကနဲ့တဘဝဘေးရန်တွေစတဲ့ဘေးဒုက္ခခံစားရဖို့ရှိနေတဲ့ဒုက္ခစေတွေရတဲ့အခြေခံလွယ်ရှအဆောက်အဦပြီးလုပ်ငန်းတွေကိုဖင်ပူပေးဖို့ရည်ရကြောင် ADB ဥက္ကဋ္ဌတာကာဟုခေကူနာကာဦးကပြောပါတယ်အဲ့ဒီအခွင့်အရေးကိုလစ်စဗန်နိုင်ငံမလီနာပြည်မှာကျင်းပတဲ့ကမ္ဘာပံနေပစ်လေအစီအဝေးမှာအင်္ဂလာရဲ့အဆိုအရကတောင်းဆိုခဲ့တာဖြစ်ပြီးအပိုးဆောင်အခွင့်အရေးအဖြစ်ဒေါ်လာ30အပိုးဆောင်ပြီးနနည်းခွဲကြခွဲဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာကုလသမဂ္ဂနဲ့မြန်မာအဆိုအရရိုဟင်ဂျာမွတ်စလင်ဒုက္ခစေတွေကိုကျင်းလီလက်ခံရတဲ့တဘောတူလက်မရတူတားတဲ့နားလိုက်မှုစာကြောင်လောက်ဖိဖားရောက်ရိုဟင်ဂျာအဖွဲ့တွေကခင်ခွက်ကြတယ်လို့ဒီကနေ့လန်ဒန်မြို့တော့ The Guardian သတင်းစာမှာရေးသားထားပါတယ်အခုရှင်အတီရှိုးဝဲထားတဲ့ယူနက်ဆီယာကုလသမဂ္ဂဒုက္ခစေမြတ်ဆိုင်ရာမဟာမင်းကြီးယွန် UNDP ကုလသမဂ္ဂဘုံဘူရဲ့အစီအစဉ်နဲ့မြန်မာအစိုးရကတဘောတူရင်ချက်တွေကိုအင်တာနက်မှာပေါက်ကြခဲ့အပြီးအဲ့ဒီစာချုပ်အချက်တွေဟာရိုဟင်ဂျာတွေရဲ့လူလတ်ချက်တွေကိုဖြေရှင်းနိုင်မှုမရှိကြောင်းဒါကြောင့်အဲ့ဒီသဘောတူရင်ချက်ကိုခန့်ခွဲကြောင်းဘင်္ဂလားဒေ့ရှ်နဲ့ဘီတစ်နိုင်ငံမှာရှိတဲ့ရိုဟင်ဂျာကောင်းဆောင်တချို့ကိုကူပါပြီးသတင်းစာမှာရေးသားထားတာဖြစ်ပါတယ်။အဲ့ဒီသဘောတူရင်ချက်နဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခစိတ်တွေတာမြင်ရင်းနှင်းကြီးမပြောလောက်ခဲ့တယ်လို့နေရည်တင်ရအထက်အဓိကကောင်းဆောင်ချက်တွေကိုလည်းလိလိုရှုတာတယ်လို့မင်္ဂလာဒေ့အရှေ့ဆိုင်ရိုဟင်ဂျာလှုပ်ရှားသူကိုကိုလင်းကဖြောက်ပါတယ်အလားတူပဲဒုက္ခတွေအတန်းရရဲ့အကြံရမပါပဲမြမအစိုးရနဲ့ကုလသမဂ္ဂတဘောတူစာချုပ်လောလက်မဲ့ရဲတို့ခေတ္တဟာကြီးငွဲ့နဲ့မညီတဲ့လွတ်ရဖြစ်တယ်လယ်နာအရှေ့ဆိုင်ရိုဟင်ဂျာရဲ့လှုပ်ရှားသူကိုထုံးကင်ကဒေဂါဒီယန်သတင်းစာကိုချော့ချခဲ့ပါတယ်ခင်ဗျာညတတင်းတပုံးမှာတော့ပါကစ္စတန်ဝန်ကြီးရှဟွန်းနဝရှရီကိုအကြည့်ပြတ်ချဆမှုအတွေ့တရရုံကသူ့မျက်ကွက်မှာတောင်းတဆိုင်နဲ့မင်းကချမင်းလိုက်ပါတယ်ခင်ဗျာအခုလို့ချမင်းလိုက်တဲ့အတွေ့လန်ဒန်မြို့မှာရောက်ရှိနေတဲ့ဝန်ကြီးရှဟွန်းအနေနဲ့ပါကစ္စတန်နိုင်ငံကိုခင်လာမလားဆိုတာမေးခွန်းထုတ်စရာဖြစ်နေပါတယ်လာမည့်20ငွေရနေ့မှာအထူးထူးရွေးကောက်ပွဲတွေကျင်းပတော့မှာဖြစ်တဲ့အတွေ့အခုတရစီရင်ချက်ဟာဝန်ကြီးရှဟွန်းရဲ့ပါတီဖြစ်တဲ့ပါကစ္စတန်မွတ်စလင်အဖွဲ့ချုပ်အတွေ့အထင်းနာတဲ့တူနေရှဲပဲလို့ကျုံးမြင်ခဲ့ကြပါတယ်။ပြီးခဲ့တဲ့နေ့မှာရာထူးကထောက်ပြကန်ခဲ့ရတဲ့ဝန်ကြီးရှဟွန်းနဝရှရီကဒါဟာအနာယပါတီနဲ့စစ်တပ်ရဲ့ပူးပေါင်းချန်စီမှုလို့ပြောပါတယ်။ခရယုံရဲ့စင်ရှဲအရာဝန်ကြီးရှဟွန်းဟာထောင်းတာဖြင့်ဒေငွေအမေရိကန်ဒေါ်လာစေတန်ပေးဆောင်ရမှာဖြစ်တယ်လို့ကွန်မီတာဇုနာမည်နဲ့ဝေယူထားခဲ့တဲ့လန်ဒန်မြို့ကထိုက်ခန်းကိုလည်းနိုင်ငံတော်ကတင်းစီမှာဖြစ်ပါတယ်အဲ့ဒီထိုက်ခန်းဟာလည်းလက်ဆက်ရတဲ့ငွေနဲ့အတွဲဝေယူခဲ့တာဖြစ်တယ်လို့စွန်စန်းစစ်စစ်သူတွေကပြောပါတယ်ကျွန်တော်တို့ဤအရှာလာတွေကိုတက်ရှုမယ်ဆိုရင် www.
rangernationalnews.com ကနေဝင်ရောက်ဖိတ်ရှုနိုင်ပါတယ်ခင်ဗျာချီချိုအပေးကြရတယ်မိဘမောင်နှမများအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ